အန်တက်ချန်နယ်ပြည်သက်ကြီးမင်္ဂလာပါရှင်ယခုပြောပြပေးမယ့်သတင်းအကြောင်းအရာလေးကတော့အားလုံးလက်ဆက်ဝင်စားမယ်လို့ထင်ပါတယ်ယခုဂျွန်လ21ရက်နေ့မှာကျင်းပမယ့်ယူရို2024ဘောလုံးပြိုင်ပွဲအကြောင်းပဲဖြစ်ပါတယ်သတင်းတူတရသားနဲ့နေပညာအကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ကျမတို့ရဲ့အန်တက်ချန်နယ်လေးကိုလိုက်စခရိုင်းနဲ့ရှယ်လေးလုပ်ပေးကြဖို့တောင်းဆိုလိုက်ပါတယ်ရှင် လာမယ့်ဂျွန်လ21ရက်နေ့မှာတော့ယူရို2024ဘောလုံးပြိုင်ပွဲကိုနိုင်ငံပေါင်း79နိုင်ငံရဲ့မြို့ကြီး12မြို့မှာကျင်းပသွားတော့မှာဖြစ်ပါတယ်။ကိုဗစ်-19ကမ္ဘာကပ်ရောဂါကြောင့်တနည်းရွှေ့ဆိုင်ခဲ့ရတဲ့ဒီပြိုင်ပွဲကြီးဟာ1926ခုနှစ်မှစလို့၄နှစ်တကြိမ်ကျင်းပလာခဲ့တာဖြစ်ပြီးယခုအခါမှာတော့2024ပြည့်အထိမ်းအမှတ်အနေနဲ့အခုလိုနိုင်ငံပေါင်း79နိုင်ငံရဲ့မြို့ကြီး12မြို့မှာကြီးကြပ်ခ
Ireland, Romania, Russia, Scotland, and Spain. I get no people. ဒီပြိုင်ပွဲရဲ့အဖွင့်ပွဲစဉ်ဖြစ်တဲ့ဒူရကီနဲ့အီတလီတို့ရဲ့ပွဲစဉ်ကိုတော့အခုလာမယ့်ဂျွန်လ၁၂ရက်နေ့မနေ့တနာရီ၃၀မှာအီတလီနိုင်ငံရောမမြို့မှာအဖွင့်ပွဲစဉ်ကိုကျင်းပမှာဖြစ်ပြီးနောက်ဆုံးဘိုလူပွဲစဉ်ကိုတော့အင်္ဂလန်နိုင်ငံဝင်ပါလီကွင်းမှာကျင်းပသွားမှာဖြစ်ပါတယ်။ဒီပြိုင်ပွဲမှာတော့ VAR စနစ်ကိုပထမဆုံးအကြိမ်အသုံးပြုမှာလည်းဖြစ်ပါတယ်။ ဘိုးဆွဲဖို့ရေပန်းအစားဆုံးအသင်းကတော့ပြင်သစ်အသင်းဖြစ်ပြီးသူ့နောက်မှာဒုတိယရေပန်းအစားဆုံးအသင်းကတော့အင်္ဂလန်အသင်းဖြစ်ပါတယ်။ဘယ်ဂျီယံအသင်းနဲ့ဂျာမနီအသင်းတို့ကရေပန်းအစားဆုံးအဆင့်၃နဲ့၄နေရာမှာရှိနေကြပြီးလက်ရှိချန်ပီယံအသင်းဖြစ်တဲ့ပေါ်တူဂီအသင်းကတော့အဆင့်၅နေရာမှာရှိနေပါတယ်။ချန်ပီယံတရဖူကိုဘယ်အသင်းကစကူသွားရမလဲဆိုတာရင်ခုန်စွာနဲ့စောင့်မျှော်ကြည့်ရှုအားပေ
ကြဖို့မမေ့ပါနဲ့เนาะ